အလုံးမဲ့မင်္ဂလာပါ။ Myan Crypto ကရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ FTX Japan ကဖေဖော်ဝါရီလကုန်မှာ withdrawal တွေကိုပြန်ဖွင့်ပေးမယ်ဆိုတဲ့သတင်းနဲ့အတူ Crypto Queen ရဲ့ရည်စားဟောင်းထောင်ဒဏ်5နှစ်ချမှတ်ခံလိုက်ရတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့ Season တင်ဆက်သူ Admin ခုဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုတ်အနေနဲ့ FTX Japan ဟာဖေဖော်ဝါရီလကုန်လောက်မှာ user တွေရဲ့ access တွေကိုပြန်ထုတ်ပေးနိုင်မယ်လို့ကြေညာလာပါတယ်။သူတို့အနေနဲ့ကုမ္ပဏီမှာရှိနေတဲ့လက်ကျန်ငွေစည်ရင်းတွေကိုတွက်ချက်အတည်ပြုပြီးပြီဖြစ်တာကြောင့်ဒီလကုန်မှာ user access တွေကိုပြန်ထုတ်ပေးနိုင်တော့မှာဖြစ်ပြီး user တွေဘက်ကလည်းဂျပန်ပြည်တွင်း crypto exchange တစ်ခုဖြစ်တဲ့ liquid c ကို access တွေရွှေ့ပြောင်းနိုင်မှာဖြစ်ကြောင်းအသိပေးလာပါတယ် liquid ဟာ2021ခုနှစ်အတွင်းက cyber တိုက်ခိုက်မှုတစ်ခုဖြစ်ခဲ့ပြီးနောက်ပိုင်းမှာ FTX ကနေဝယ်ယူခဲ့တဲ့ crypto exchange တစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့ FTX Japan ဘက်က withdrawal တွေပြန်ဖွင့်ပေးမယ်လို့ပြောနေတာ2022ခုနှစ်ဒီဇင်ဘာလကလေးကဖြစ်ပြီးတော့အခုတခါမှရောတကယ်ပြန်ဖွင့်ပေးနိုင်မှာလားဆိုတာစောင့်ကြည့်ရမှာဖြစ်ပါတယ်ဆက်လက်ပြီးတော့ Crypto Queen ရဲ့ရည်စားဟောင်းထောင်ဒဏ်5နှစ်ချမှတ်ခံရတဲ့သတင်းကိုတင်ဆက်ပေးကြပါမယ် Crypto Queen ရဲ့ရည်စားဟောင်းဖြစ်သူ Gilbert Ambata ဟာဝမ်ကွက်ယင်းနှမြုံနှံသူတွေကရတဲ့ဒေါ်လာ300မီလီယံကိုငွေကြေးခွာချမှုနဲ့ထောင်ဒဏ်5နှစ်ချမှတ်ခံလိုက်ရပါပြီ။အမန်တဟာငွေကြေးခွာချမှုငွေညှစ်မှုလိမ်လည်မှုတွေနဲ့အပြစ်ရှိကြောင်းဝန်ခံခဲ့တာကြောင့်ပြည်ထန်ရှော့ပေါက်ခဲ့တာဖြစ်ပြီးပုံမှန်ဆိုရင်ထောင်ဒဏ်9နှစ်လောက်အထိကြာခံရနိုင်တာပါ။တကယ်တော့အမန်တဟာလည်းခေသူမဟုတ်ဘဲ2018ခုနှစ်တုန်းကဝမ်ကွိုင်း project ကရခဲ့တဲ့ဒေါ်လာ300မီလီယံကိုငွေကြေးခွာချခဲ့ပြီးနောက်မှာစင်ငံပစ္စည်းတွေကိုပါဝယ်ယူခဲ့တာပါအဲ့ဒီနောက်ပိုင်းမှာတော့အာမန်တာဟာမက္ကဆီကိုကအာနာပိုင်တွေကိုလက်ထိုးပြီးတော့လောင်ကစားဝိုင်းတွေမှာပတ်ဆက်တွေကိုသုံးဖြုံးနေခဲ့တာပါဒီကိစ္စတွေနဲ့ပတ်သက်ပြီးအာမန်တာရဲ့ရှေ့နေတွေကတော့အာမန်တာဟာခရစ်ပတိုကွင်းနဲ့ပတ်သက်မိလို့သာဒီလိုမျိုးဖြစ်သွားရတာဖြစ်ပြီးပုံမှန်ဆိုရင်လူကောင်းတစ်ယောက်ဖြစ်ကြောင်းကာကွယ်ပေးခဲ့ပါသေးတယ်လက်ရှိမှာတော့အာမန်တာဟာFCI Miami Federal အကျဉ်းချုပ်မှာအကျဉ်းကြခံရဖို့တောင်းဆိုထားပြီးဒီထောင်ဟာအကျဉ်းသားတွေအတွက်အခွင့်အရေးတွေအများကြီးရှိတဲ့ထောင်လည်းဖြစ်ပါတယ်။တရားသူကြီးတွေကတော့ဒီတောင်းဆိုမှုကိုဘယ်လိုတုံ့ပြန်မလဲဆိုတာမသိရသေးပါဘူး။ဟုတ်ကဲ့ပါ။ဒါကတော့ Myan Crypto ကရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။မိတ်ဆွေတို့မှာ Cryptocurrency ဝယ်ရောင်းလုပ်ဖို့ Binance account တခုမရှိသေးဘူးဆိုရင် 20% fee discount ရတဲ့အခုကုတ်ကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။